ငါအိမ်မှာအဲ့ကြီးဆိုရင်ဘရာမွန်းနဲ့ဘာဝုံးမအိမ်နဲ့နူးကျမ်းမကြီးထိခိုက်တတ်တယ်အဲ့အချင်းအချင်းပါတော့လိုဘရာလေလိုလိုပါခါလေးပေါ့ပါလုံးလို့ပေါ့ပါလုံးလို့ဘာမှမဟုတ်ချင်တော့ခါလေးအိမ်ရောက်ပြီဆိုဘာမှမဟုတ်ပဲနေနေခါလေးနဲ့ဟိဝတ်တဲ့ကြောရှင်းဆိုဘာမှလုံးဝမဟုတ်ထားတော့ဘာလွတ်လပ်လေအခုခါလွတ်လပ်လေငူလေးထက်လည်းကောင်းများပါလို့လေအဓိကဒီလိုပေါ့ဒီပွဲတက်တင်မှာဘဖြစ်တယ်တခါလီမှာအနောက်ကတော့ကြောရှင်းဆိုတခါလီနေခင်ဝတ်တဲ့ကြောရှင်းဆိုဘာမှလုံးဝမဟုတ်ထားတော့လွတ်လပ်လေအခုဟာလွတ်လပ်လေငူလေးထက်လည်းကောင်းများပါလို့လေအဲ့လေလေတခါလီပေါ့ပါလုံးလို့ပေါ့ပါလုံးလို့ဘာမှမဟုတ်ချင်တော့တခါလီအိမ်ရောက်ပြီဆိုဘာမှမဟုတ်ပဲနေနေအဲ့ဒါဘာမှမဟုတ်ပဲနေနေပြီးတော့ဟိုအင်ဂျင်ပွားရည်လေဝတ်ထားအဲ့တော့လုံးဝလွတ်လပ်ပေါ့ပါဘာဆိုနေနေတော့ကတဏီကုံပေါ့နော်ဟိုအင်ဂျီတခါလီကားရိုက်တွေစုံညို့ဆိုအင်ဂျီအချက်တွေဝတ်ထားထုတ်စီးတော့ဒီပင်မန်အိမ်ရောက်အဲ့ဒီချွတ်လိုက်ရအမီလုံးဝလွတ်လပ်တဲ့ကဘာကြီးရောက်သွားတဲ့အတိုင်းခါလေအိမ်မအမေကပြောငငယ်တော့ဆိုဟာအိမ်မအဲ့ကြီးဆိုရင်ဘရာမွန်းနဲ့ဘာဝုံးမအိမ်နဲ့နူးကျမ်းမကြီးထိခိုက်တတ်တယ်ဆိုအဲ့အချင်းအချင်းပါတော့လိုဘရာလေလိုလိုပေါ့အတူကြနိုင်ငံနဲ့လိုအဲ့လိုတူကြမဲ့တူလည်းရှိမှာပါအဲ့လိုလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပူဆိုင်တာပေါ့ဆိုလွတ်လပ်တာပေါ့နော်ဒါပေမဲ့အခုတော့အင်ဂျီစားတာဘရာမွန်းလို့လည်းမရပြန်ဘူးအဲ့လိုသူညာနဲ့သူပေါ့နော်အင်ဂျီရောရွေးချက်တာပေါ့ဟုတ်အဓိကတော့အဲ့လိုပေါ့နော်ဒီဘရာနဲ့ပတ်သက်တဲ့ဟာပေါ့မိုးတက်တဲ့ချိန်မှာလို့တွဲတာတွေမိုးတက်တဲ့ခါမှာပေါ့နော်သူများအမြင်မှာပေါ့နော်ဟိုအမြင်မလာတာတွေဖြစ်တတ်တယ်ပေါ့နော်ဒါကြောင့်မလို့အဲ့လိုဝတ်စာဝတ်တဲ့ခါမှာဘရာမပိုင်အရင်ဘရာမိုးထိုင်အရန်ကြီးဆိုင်ရအရန်ပို့ပြီးတော့ဟိုလူမြင်ခွင်မှာလည်းကြီးဆိုင်ရတယ်ပေါ့နော်ဘာလို့ဆိုတခါလေးမှာပတ်သက်ပြီးဖြစ်နေတတ်တယ်ပေါ့နော်တတမျိုးဒါတလုံးဟိုအပေါ်တလုံးအောက်တာဘေးရောက်လိုက်တွန်းလိုက်တွဲလိုက်အဲ့လိုဖြစ်တတ်တယ်အဲ့ဒါတော့ဒါတော့ဒါအမျိုးသမီးတိုင်းသိထားတယ်တော့ပေါ့နော်ဟုတ်နန်းခင်ရဲ့ type ကနန်းခင်ရဲ့ style ကအဲ့လို hot ရဲရဲနဲ့မလိုက်ဘူး hot ရဲရဲနဲ့ပေါ်ပါပေါ့နော်အဓိကမျက်နှာပေါ့တချို့ဟိုမင်းသမီးကကြာသူ sexy line သွားရဲသူက sexy အင်ဂျီဝင်လာနန်းခင်ကအဲ့လို sexy ဝင်မလောက်နန်းခင်ကကြာ smart ပေါ့နော်လောကခန္ဓာကိုကိုကျက်အင်ဂျီဝတ်တဲ့ဝတ်အစားကြီးဆိုကိုကြိုက်တယ်ပို့ပြီးတော့လေကိုနဲ့လိုက်တယ်ကိုကို confidence ရှိတဲ့လူတွေထင်တယ်ပေါ့နော်အဲ့လိုလေအဲ့တော့ကိုယ်တိုင်ကရောဒီ fashion နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေ trend ပြောင်းလို့လဲ trend ဆိုတာတစ်နောက်ပိုင်းမှာဆိုရင်ဟိုအခုမင်းကလေးရဲ့ fashion ကလေလာတလားနဲ့တလားမတူပြန်ဘူးအတခါကြိုးတစ်လုံးကိုကြိုက်ကြတခါလေးကြိုးမပါဘဲနဲ့ဒီလိုမျိုးပတ်ချက်ခါလေးဇာဖြစ်သွားပြန်ရောတခါတလေဟိုကပေါ့နော်ပိုးဖဲအဲ့လိုမျိုးဖြစ်ကုန်ရောအဲ့လိုခိအီစည်းချောင်းကအရန်ကိုမြန်လွန်အားကြီးရေပေါ့နော်အဲ့လို fashion ကိုအခုဆိုရင်ကိုရီးယားမင်းသမီးခေတ်ဆိုကိုရီးယား style နေလို့ပေါ့အဲ့လို Korea style နေအဲ့လိုဝတ်ပြီးဝတ်ရပြန်ရောအဲ့လိုလေးပေါ့နော်စကားရဲ့ညာကြောင့်စကားနဲ့လိုက်ဖတ်ဟုတ်တယ်ဇကာရဲ့ခါကြလဲဇကာနဲ့ရိုက်ဖက်တဲ့ character သွားပြဆရာဝန်ဆိုဆရာဝန်လို့ဟိုဝေးရတယ်အဲ့လိုနတ်ဆိုလဲနတ်မအင်ဂျီလေးဝေးရတယ်အဲ့လိုလေးပေါ့နော်မလီဘယ်တိုင်းတင်းမှာလား 3:36 မိနစ်ရှိနေပြီတခູ່မှမရသေးဘူးဘာတခູ່မှမရသေးဘူးအဲ့တော့ညပိုင်းရောက်ခါကြတော့ညပိုင်းရောက်ခါကြမှာတငယ်ချင်းညပုံနေတင်းပြီလေဘယ်သူကချောကလက်ဘယ်သူကပန်စီအဲ့တော့ကိုကလည်းဟိုသူများတော့အထင်သေးမခံနိုင်ဘူးအဲ့တော့တငယ်ချင်းကိုသွားစီတီမတ်ကိုသွားငေါ့ပန်စီစီလေးဝယ်ပေးဆိုတာအမစီတီမတ်ပန်စီတစီဝယ်တာဟိုမှာဟိုမှာကိုတော်အဲ့ပန်စီဆိုင်မှာတော့ထားထားသေးတယ်အဲ့ပြီးတော့ပြီးကြတော့အိမ်မှာရှိရဲဝိုင်ပရင်းနဲ့ကင်ပြီးတော့ရိုက်ချလိုက်တယ်သူများထင်တော့ကိုကကိုပန်စီရရင်ဟိုဒီနေ့ကလုံးဝခေါ်ကွန်းလုံးဝကွန်းရောကိုပါလာကိုဝယ်အဲ့တော့ကိုပါသားကိုဝိုင်ခွက်လေးကိုင်းပြီးတော့ရိုက်လိုက်ပါတယ်ရှင်ဒီတနေ့အားကြမခံဖြစ်ရမယ်လုံးဆက်လေးလောက်ရမယ်လေမဟုတ်ရင်မကောင်းဘူးအဲ့လိုအားကြတာလည်းမရှိတယ်အဲ့လိုမျိုးနေ့တွေအဲ့လိုနေ့ထူးအဲ့နေ့ထူးနေ့မြက်လို့ခေါ်တာပေါ့နော်အဲ့အတွေ့အင်းနဲ့ပတ်သက်နေ့ထူးနေ့မြက်အဲ့လိုနေ့ထူးနေ့မြက်မှာတော့ဘယ်လိုပဲဖြစ်ဖြစ်ရကျင်တာပေါ့နော်ကိုတော့မရအောင်အဲ့လိုမရတော့ကိုပါသားကိုကိုင်းပြီးရိုက်လိုက်တယ်ရတယ်အတဏာပြောရင်ညဆုံးပေးလိုက်ရှိပါတယ်သူများချစ်တဲ့သူတွေ့တော့အားကြပါဒါပေမဲ့အဲ့ရဟိုချစ်တဲ့ချိန်မဲ့ okay ဒါပေမဲ့တက်နေဖြတ်နေတာစိတ်မပြေဘူးအဲ့လိုအပြူကြီးဖြစ်မဲ့တွေ့တယ်အဲ့လိုအပြူကြီးနဲ့ဖြစ်နေတဲ့နေပါဘောအဲ့လိုတွေ့လေးရှိနေပါလေအဲ့လိုဟုတ်ပါတယ်အဲ့ငငယ်တော့ဘာလို့ရောက်ရတာဖြစ်နေတယ်ငငယ်တော့အော်ရတယ်အရင်နှစ်တည်းတော့နှစ်တိုင်းနှစ်တိုင်းရတယ်ဒီတနေ့ပဲမရဒီတနေ့ပဲအဲ့လိုကိုဘသားကိုဟိုအလုပ်တွေနဲ့ရှုပ်နေတော့လေအဲ့ဒီအဓိကအချီးကြီးကိုဘူးစားမပေးဖြစ်တော့ဘူးအချီးကြီးလည်းကောင်းတဲ့မရှိရခါမှာပါပါ